င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်နိုင်ရဲ့ဒီဇင်ဘာလ5ရက်နေ့အတန်လွဲ့အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအောင်ပါဒီနေ့သတင်းတွေတင်းမှာတော့စစ်ကောင်စီတပ်ဖွဲ့တွေကတမူးခရိုင်ခံပတ်မြို့ကိုပြန်လည်သိမ်းယူနိုင်ရင်အင်အားဖြစ်တင်းနေကြပါတယ်။ချင်းပြည်နယ်မင်းတပ်မြို့မှာပြည်သူတွေမြင်ကျင်နေတဲ့စစ်စင်ရေးတိုက်ပွဲဖော်ဆောင်နေပြီးမကြာမီမှာသတင်းထုတ်ပြန်ပေးမယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်ကကြေညာပါတယ်။သတင်းလွှာတွေတင်းမှာတော့ထိုင်းဂရင်းနီနယ်စပ်မှာရှိကြတဲ့ဒုံနုကုစစ်ဘေးရှောင်တွေအတွက်နေရာအတိတ်ကြမရှိသေးလို့ဘလို့အခက်အခဲတွေနဲ့ရင်ဆိုင်နေကြရတယ်လဲဆိုတာနဲ့မွန်ပြည်နယ်အတွင်းမှာရှိတဲ့နိုင်ငံဝန်ထမ်းတွေစုပေါင်းပြီးမွန်ပြည်နယ် CDM နိုင်ငံဝန်ထမ်းများကောင်စီ CCSC မွန်ကိုဖွဲ့စည်းလိုက်တာဟာဘလို့ရည်ရွယ်ချက်နဲ့လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။တမူးခရိုင်ခံပတ်မြို့ကိုစစ်ကောင်စီတပ်ဖွဲ့ကပြန်လည်တိမ့်ပိုက်ဖို့စစ်ကြောင်းထိုးမဲ့အလားအလာရှိနေတယ်လို့ချင်းတော်လိုင်းရဲတပ်ဖွဲ့တွေကပြောပါတယ်။အင်အားနေရာဝန်းကျင်ခန့်ရှိမဲ့စစ်ကောင်စီတပ်ဖွဲ့ဟာခံပတ်မြို့ဘက်ကိုဦးတည်ချီတက်လာကြပြီးနှစ်ဖက်ဆောင်းကြည့်တဲ့အနေအထားနဲ့အချိန်မရွေးထိတွေ့တိုက်ပွဲဖြစ်ပွားလာနိုင်တယ်လို့ချင်းတော်လိုင်းရဲတပ်ဖွဲ့ CNO Upper Chin Twin Region တပ်မဟာမူးကပြောပါတယ်။ကလေးတမူးကာလမပေါ်မှာရှိတဲ့ခံပတ်မြို့ကိုပြည်သူ့ကာကွယ်ရေးမဟာမိတ်တပ်ဖွဲ့တွေကနိုဝင်ဘာ9ရက်နေ့တုန်းကတိမ့်ပိုက်ထိန်းချုပ်ထားနိုင်ခဲ့တာပါ။အိန္ဒိယမြန်မာနယ်စပ်ကုန်းတွယ်ရေးမှာတိကအရေးပါတဲ့ကလေးတမူကာလာမဘော်ကခံပတ်မြို့ဟာစစ်ရေးစီးပွားရေးအရာအချက်ချာကြတဲ့မြို့ဖြစ်တာကြောင့်စစ်ကောင်စီကပြန်လည်ထိန်းချုပ်ဖို့ကြိုးစားလာတာဖြစ်တယ်လို့သိရပါတယ်။ခံပတ်မြို့မှာရက်ွက်ကြီး5ခုရှိပြီးလူဦးရေ5000နီးပါးရှိတဲ့အထက်ချင်းလူမျိုးအများစုနေထိုင်တဲ့မြို့ဖြစ်ပါတယ်။ချင်းပြည်နယ်မင်းတပ်မြို့နယ်မှာပြည်သူတွေမြင်ကျင်နေတဲ့စစ်စင်ရေးတိုက်ပွဲကိုဖော်ဆောင်နေပြီးမကြာမီမှာသတင်းထုတ်ပြန်ပေးမယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်ကကြေညာပါတယ်။ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်ကတိုက်ပွဲကြီးတစ်ခုကိုဆင်နွှဲလဲရှိပေမဲ့လက်ရှိမှာအသေးစိတ်ဖြေဆိုလို့မရသေးတာကြောင့်မကြာမီမှာထုတ်ပြန်ပေးသွားမယ်လို့ CDF မင်းတပ်တာဝန်ရှိသူတွေကပြောပါတယ်။တိုက်ပွဲဆင်နွှဲနေကြတဲ့ CDF မင်းတပ်အတွက်ဆူတောင်းပေးကြဖို့ CDF မင်းတပ်သတင်းပြန်ကြားရေးနဲ့မှတ်တမ်းဌာနကထုတ်ပြန်ထားပါတယ်ဒီဇင်ဘာလ4ရက်နေ့ကလည်းမင်းတပ်မျိုးပေါ်ဘဝတိရက်ကွက်စာရိုက်ယုံအနီးမှာစစ်ကောင်စီတပ်နဲ့ချင်းကာကွယ်ရေးတပ်ဖွဲ့တို့အကြားထိတွေ့တိုက်ပွဲဖြစ်ပွားခဲ့ရာစစ်ကောင်စီဘက်ကတရောက်ပွဲချင်းပြီးတေဆုံးပြီးတော့6ယောက်ဒဏ်ရာရရှိခဲ့ပါတယ်အခုနှစ်အတွင်းမင်းတပ်မျိုးနယ်ထဲမှာထိတွေ့တိုက်ပွဲ32ကြိမ်ဖြစ်ပွားခဲ့ရာစစ်ကောင်စီဘက်က82ယောက်သေဆုံးပြီး41ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တော်လှန်ရေးတပ်ဖွဲ့တွေကပြောပါတယ်ဂရင်းနီပြည်ထဲကိုဝင်လာတဲ့ကုန်စီလမ်းကြောင်းတွေကိုစစ်ကောင်စီတပ်ကရှမ်းပြည်တောင်ပိုင်းမှာစစ်ဆေးပိတ်ဆို့ထားတာကြောင့်စစ်ပေးရှောင်စခန်းတွေအတွက်လိုအပ်တဲ့ဆန်ရိက္ခာတွေကိုဝယ်ယူတည်ဆောင်လို့မရတော့ဘူးလို့တီမောဆိုအနောက်ဘက်ခြမ်းကစစ်ပေးရှောင်ရေးကူညီဆောင်ရွက်နေသူတွေကပြောပါတယ်ဂရင်းနီပြည်ကိုဝင်လာမဲ့လမ်းကြောင်းတွေဖြစ်တဲ့ရှမ်းပြည်တောင်ပိုင်းကပင်လောင်ဆောင်ပြောင်းမော်ပြီးလွယ်လင်ကိတ်တွေမှာစစ်ကောင်စီတပ်ကစစ်ဆေးမှုတွေကျဉ်းကျပ်နေပြီးရိက္ခာတည်ယူခွင့်မပြုတော့တာကြောင့်ဒေသခံတွေနဲ့စစ်ပေးရှောင်ပြည်သူတွေရိက္ခာခက်ခဲရှိလာနေကြတယ်လို့စစ်ရှောင်ကူညီပေးနေသူတွေကပြောပါတယ်ကုန်စီဝင်လမ်းကြောင်းတွေမရှိတော့တာကြောင့်ဒေသအတွင်းရှိနေတဲ့ကုန်ပစ္စည်းတွေကလည်းစျေးနှုန်းတွေမြင့်တက်လာတယ်လို့ဆိုပါတယ်တချို့ဒေသတွေမှာဆန်ရိက္ခာတွေပြက်လက်တာကြောင့်စံစားနံစားပြောင်းတွေကိုစားသုံးလာနေသူတွေရှိတယ်လို့ထမင်းလျှော့စားတဲ့သူတွေလည်းရှိလာနေတယ်လို့ဆိုပါတယ်စစ်ပေးရှောင်ကူညီနေသူတွေအနေနဲ့ကလည်းအလူရှင်နေပါလာတဲ့အပြင်စစ်ကောင်စီရဲ့လမ်းပိတ်ဆို့မှုတွေကြောင့်စစ်ရှောင်တွေကိုကူညီတဲ့နေရာမှာအခက်အခဲတွေပိုများလာတယ်လို့ဆိုပါတယ်လက်ရှိဂရီနီပြည်မှာစစ်ပေးရှောင်ဦးရေ3သိန်းဝန်းကျင်ရှိနေပြီးဒီမော့ဆိုမြို့နယ်မှာအများဆုံးရှိနေပါတယ်7/7စစ်စင်ရေးစတင်ပြီးဒီနေ့အချိန်ထိ25ရက်တာအတွင်းခရနီပြည်လွိုက်ကော်မြို့မှာစစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်မှုတွေကြောင့်မျိုးကန်တွေရဲ့နေအိမ်ယာနဲ့ချီပြီးပျက်စီးသွားတယ်လို့ခရနီအမျိုးသားများကာကွယ်ရေးတပ် KNDF သတင်းနဲ့ပြန်ကြားရေးတာဝန်ရှိသူတယောက်ကပြောပါတယ်စစ်ကောင်စီတပ်ကလွိုက်ကော်မြို့အတွင်းတိုက်ပွဲမှာမြေပြင်ထိုးစစ်တွေကိုအသုံးမပြုနိုင်တော့လို့လေကြောင်းပစ်ကူနဲ့လက်နက်ကြီးပစ်ကူတွေအစမတန်တုံးဆွဲပြီးလွိုက်ကော်မြို့ကိုလက်မလို့ရရေးစူးစမ်းနေတယ်လို့ဆိုပါတယ်
และในจีจังลอยก็ตะกุดอันนี้นะคะยักษ์กว่าจุ่ยพิเศษเจ้าคู่นั่นน่ะจอนาวยาเทงาเลียเจียวยักษ์กว่าจุ่ยปั้มมาที่ไก่หมูมีอาสงพิเศษลุสุจ้าบารีในเอ็งสาวหนุ่ยพิเศษตัวเรอเทนาวยากะยักษ์กว่ามาชีเรลอยก็ฮอเตลเป่าวิงเกบีเอริฮอเตลไปเชียงฮักรีนิลูมิวบางสงปิดูลูมิวอีเจ้าคาลาลาตาอุกตาอุทุนจอบเชปารีเมื่อเสมียวติงไต้เป่าอภิมารอคาลาลาตาอุกตาอุทุนจอบกุสิกังสิกา พามรันทุกทับีลอยก็ฮอเตลกูนัทเอาหน้าเสตตงกูเน่เสตมาลาชีเน่ก็ใช้ไปทักกันรับเชื่อไปเลยตอนนี้ได้ไปเนี่ยตอนนี้ได้ยินมีอุดมมาสิ่งสิ่งที่สำคัญที่คู่ป่าวเวนเล่นเนี่ยเขยันด้วยเดินสาวนั่นสิ่งสิ่งยันดันแต่ใครขยันไปที่ใครเตะสมุทรสีนี่เดี๋ยวไปขยันมาหนีได้ยังกันเดินทุกอย่างไปเลยไปเขยันที่สิ่งมันเนี่ยเนี่ยมันเนี่ยงานไหนเชิงข้างกันไปมีโอกาสเนี่ยตอนนี้ได้ยินกูเล่นเนี่ยเขยันเดินสาวนั่นสิ่งสิ่งก็ต้อง
ဒီတိုက်ခိုက်ခဲ့တာပါအဲ့ဒီတိုက်ခိုက်မှုကိုပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတပ်ဖြစ်တဲ့ပိတ်ခရိုင်တိုက်ရဲနှင့်တပ်ခွဲတဲ့ ပေမလိုက်ပြောက်ကြအဖွဲ့တောင်ပိုင်းသူရဲကောင်းအဖွဲ့SWDF နဲ့ပိတ်မြုံနယ်ပကဖာရိုကပူးပေါင်းတိုက်ခိုက်ခဲ့တာပါပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတနင်္လာရီမြုံမှာဖြစ်ပေါ်နေတဲ့စစ်ရေးအခြေအနေတွေအရဒေသခံပြည်သူတွေတတိယရှိနေထိုင်သွားလာကြဖို့တိုက်တွန်းထားပါတယ်ပြီးခဲ့တဲ့နိုဝင်ဘာနောက်ဆုံးပတ်အတွင်းပိတ်တနင်္လာရီပြည်ထောင်စုလမ်းမကြီးပေါ်မှာစစ်ကောင်စီရင်တန်းန
အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ထိုင်းကွင်နီနယ်စပ်မှာရှိကြတဲ့ဒေါ်နုကုစစ်ပေးဆောင်ရဲ့အတွက်နေရာအတည်တကျမရှိသေးလို့အခက်အခဲအမျိုးမျိုးနဲ့ရင်ဆိုင်နေကြရတယ်လို့ပြောပါရယ်။လက်ရှိသူတို့အခြေအနေကဘယ်လိုမျိုးလဲ။ဘာတွေခက်ခဲနေကြသလဲ။ဒေါ်နုကုစစ်ပေးဆောင်တွေကိုကူညီပေးနေသူတွေကဘာတွေပြောဆိုထားသလဲဆိုတာနဲ့ပတ်သက်ပြီးသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးပါမယ်ရှင်။ထိုင်းကရီနီနယ်စပ်ကရီနီဘက်ချန်ဒေါ်နိုကူစစ်ဆောင်စခန်းကနေထိုင်းဘက်ချန်ကိုထွက်ပြေးလာကြတဲ့ကရီနီစစ်ဆောင်တွေဟာနေစရာနေရာအတိတကျမရှိသေးလို့နေရာအခက်အခဲဖြစ်နေကြပါတယ်။ထိုင်းဘက်ကန်ကိုရောက်နေကြတဲ့စစ်ဘေးဆောင်တွေကြုံတွေ့နေရတဲ့နေရာထိုင်ခင်းအခက်အခဲနဲ့ပတ်သက်ပြီးစစ်ဘေးဆောင်တွေကိုကူညီပေးသူတယောက်ကအခုလိုပြောပါတယ်။ဒေါ်နိုကူရွာပြည်နားမှာပေါ့ထိုင်းနယ်ထဲဖက်မှာသူတို့ဟိုကတဆောက်ရရှိတယ်ဘောနော်တဲအိတ်ဒီခဏတဆောက်တာရှိတယ်ဒါမဲ့တဟာရီကတွေ့တော့တဟာရီခုပြဖြုတ်ခိုက်ထားတယ်လောဝခွင့်ပြုဘောနော်နေမယ်ဆိုရင်ညောက်ပြအောင်မနေလို့ရတယ်မဟုတ်ရင်တော့ခုမှနေအဲ့လိုမျိုးတော့ရှိတယ်ဖြစ်နေတာထိုင်းနိုင်ငံဘက်ချန်ကိုထပ်ပြေးခိုလုံနေကြရတဲ့ဒေါ်နိုကူစစ်ဘေးဆောင်တွေကိုထိုင်းအာဏာပိုင်တွေကတတ်မှတ်ပေးထားတဲ့နေရာကလွဲပြီးတခြားနေရာတွေမှာနေထိုင်ခွင့်မပြုဘူးလို့အဲ့ဒီစစ်ဆောင်တွေကိုကူညီပေးနေသူကပြောပါတယ်စစ်ဘေးရဲ့ policy ရတော့အများဆုံးနလာနီကိုရှိရတယ်မင်းကြီးပြတဲ့အဲ့လိုပဲအဲကိုကျွန်တော်ကိုယူရမှာချင်းနေပြနေပြီဆိုလို့ရှိပြပြောင်းတော့ဒါမဲ့ရှင်နေဆိုတဲ့ဆိတ်ဆိုလို့ရှိရတယ်လက်ခံထားပြတယ်ညော့ပြအောက်ပဲဘောနော်ညော့ပြအောက်ကနေတခြားနေရာတော်လို့များထိုင်းအနာပိုင်ရာကြီးစီစဉ်ပေးထားတဲ့နေရာမှာ3လလောက်နေထိုက်ခဲ့ပြီးခုလက်ရှိကျမ်းမာရေးထောက်ခံစာနဲ့မတ်တစ်ဂရနီဒုက္ခတဲ့စခန်းမှာခေတ္တသွားရောက်နေထိုင်တဲ့ဒေါ်နိုကူစစ်ဆောင်စခန်းကစစ်ဘေးဆောင်အမျိုးသမီးတယောက်လည်းစစ်ဘေးဆောင်ရဲ့လက်ရှိကြုံနေရတဲ့အခြေအနေတွေနဲ့ပတ်သက်ပြီးအခုလိုပြောပါရစေ။ကျေးဇူးပါပြီ။အဲ့ဒီကျတော့ဘာမှမကူမနေဘူးလေ။နော်။တဟာရတင်လာကျေတော့ညိုဒီမှာမနေနဲ့။ဒီလိုဒီမှာချက်ဝေးမနေချေလိုက်ဒီမှာပြရှင်းလာနေတယ်။ဒီတော့ဘလောလောဆရာဒီမှာခဏလေးပြန်လာနေခိုင်းတယ်လေ။ဟိုညပြအောင်မှာပေါ့။ဒေါ်နိုကူစစ်ဆောင်ပြည်သူတွေကသူတို့ရဲ့စခန်းနေရာနဲ့နီးတဲ့နေရာမှာနေချင်ကြပေမဲ့လက်ရှိထိုင်းအာဏာပိုင်တွေနေထိုင်ခွင့်ပေးထားတဲ့ညောင်ပင်အောက်ဆိုတဲ့နေရာကဝေးလွန်းတာကြောင့်အဆင်မပြေဘူးလို့ဆိုကြပါတယ်။အဲ့လိုဝေးတဲ့နေရာမှာတွားနေရင်စခန်းထဲကပစ္စည်းတွေအခိုးအခံရပြီးကြောက်ဆုံးကုန်မှကိုလည်းစိုးရိမ်တယ်လို့ဆိုကြပါတယ်။စစ်ဆောင်တွေကလက်ရှိမှာတော့ဒေါ်နိုကူစစ်ဆောင်စခန်းနဲ့နေတဲ့ထိုင်းဖက်ချန်ကနေရာတစ်ခုမှာတဲထိုးပြီးနေနေကြတာဖြစ်ပါတယ်။ဒေါ်နိုကူစစ်ဆောင်တွေဟာလက်ရှိမှာနေရာထိုင်ခင်းအခက်အခဲအပြင်စာနာရိတ်ခါထောက်ပံ့မှုတွေနည်းလာလို့ရိတ်ခါပြက်လက်လာတဲ့အခက်အခဲလည်းရှိနေပါတယ်။2029ခုနှစ်စစ်အာဏာသိမ်းပြီးနောက်ကရီနီပြည်အတွင်းကတိုက်ပွဲတွေကြောင့်တပီးနယ်လုံကပြည်သူတွေဘေးလွတ်နိုင်မဲ့နေရာတွေကိုထွက်ပြေးကြရချိန်ထိုင်းကရီနီနယ်စပ်ကိုတော့လူဦးရေအယောက် 5,000 လောက်ရောက်ရှိလာပါတယ်။သူတို့တွေဟာထိုင်းနယ်စပ်ကရီနီဘက်ချန်ဒေါ်နိုကူမှာတဲတွေထိုးပြီးနေထိုင်ခဲ့ကြတာပါ။အဲ့လိုနေနေကြတဲ့ပြည်သူတွေကို
စစ်ကောက်စီတပ်ကလေကြောင်းဖြင့်လက်နက်ကြီးတွေနဲ့အချင်းချင်းပစ်ခတ်ခဲ့ရာနောက်ဆုံးမှာတော့နေဆက်ကရီနီပဲချမ်းကနေထိုင်းပဲချမ်းထဲထပ်မံထွက်ပြေးလာကြရတာပါလောလောဆယ်လူဦးရေ800လောက်ကထိုင်းအာဏာပိုင်တွေကတတ်မှတ်ပေးထားတဲ့ထိုင်းပဲချမ်းရှိအမတ်တက်ကရီနီဒုက္ခတဲ့စခန်းနာကညောင်ပေအောက်ဆိုတဲ့နေရာမှာနေနေကြရပါတယ်အကြမ်းမဖက်အာဏာဖီဆန်ရေး CDM လှုပ်ရှားမှုမှာပါဝင်ထားတဲ့မွန်ပြည်နယ်အတွင်းမှာရှိတဲ့နိုင်ငံဝန်ထမ်းတွေစုပေါင်းပြီးမွန်ပြည်နယ် CDM နိုင်ငံဝန်ထမ်းများကောင်စီ CCSC မွန်ကိုဖွဲ့စည်းလိုက်တယ်လို့ဒီဇင်ဘာလ1ရက်နေ့ရက်စွဲနဲ့ထုတ်ပြန်ပါတယ်။အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကကိုတီဟာကသတင်းပေးပို့ထားပါတယ်ရှင်။အဲ့ဒီကောင်စီဟာမွန်ပြည်နယ်အတွင်းက CDN နိုင်ငံဝန်ထမ်းများကိုစားပြုတဲ့အဖွဲ့အစည်းတစ်ရပ်ပေါ်ပေါက်လာစေဖို့အတွက်ဌာနအသီးသီးချိတ်ဆက်ကနိုဝင်ဘာလ23ရက်နေ့မှာစတင်ဖွဲ့စည်းခဲ့တာဖြစ်တယ်လို့ထုတ်ပြန်ချက်အရသိရပါတယ်။ CDN နိုင်ငံဝန်ထမ်းများကောင်စီဖွဲ့စည်းလိုက်တဲ့အတွက် CDN တွေကြားထဲမှာစုဖွဲ့မှုအားကောင်းပြီးသဘောထားကွဲလွဲမှုတွေကိုအချင်းချင်းညှိနှိုင်းနိုင်တာရှေ့ဆက်လှုံ့ဆော်သွားမယ်။လုပ်ငန်းစဉ်တွေကိုပူးပေါင်းဆောင်ရွက်လာနိုင်မယ်လို့ CDN ဝန်ထမ်းတူကတန်ရတိုင်းကိုပြောပါတယ်။အကြီးကားကတော့ကျွန်တော်တို့သဘောထားကွဲလွဲတာပေါ့နော်အများဆုံးသဘောထားကွဲလွဲတဲ့အတိုင်းကစီရီယန်ကငကူကလေးကဘာမှလူချင်းလို့စီရီယန်လုတ်ခဲ့တာမှမဟုတ်တာကျွန်တော်တို့အပါဝင်ပါပဲဆိုတဲ့ကတော့တော်ဟိုရပိုင်ခွင့်နဲ့ပတ်သက်ဘာမှပြဿနာမရှိဒါပေမဲ့ဘယ်နေရာမှာပြဿနာရှိလဲဆိုတော့တချို့ဒေတာတွေမှာဘာတွေဖြစ်လာလဲဆိုတော့ကြောက်တာပေါ့နော်ကြောက်ပြီးတဲ့အခါကျတော့ဟိုကြောက်ပြီးတော့စီလို့လို့ကြောက်စီဆိုပြီးတော့ဟာပပြောတာပေါ့လေကျွန်တော်တို့ဒါဆိုအဲ့ကြောက်စီတွေရှိလာဒါဆိုတော့အဲ့ဒီလူတွေကိုငကူစီရီယန်တွေကတရားထဲမထားနိုင်ဘူးဒါဓာတ်မှခံစားပေးနိုင်မှုတို့သုံးနှစ်ကြာပြီလေကျွန်တော်စီရန်တော်တော်များများမှာဖြစ်နေတဲ့ခံစားချက်ပေါ့နော်နောက်ပြီးတဲ့အခါတော့နန်းတွေကိုဘလို့အရေးယူမလဲဆိုတော့အခုကကြာတော့ကျွန်တော်ခုနပြောသလိုပေါ့နော်ကို့အချင်းချင်းကြားမှာလေဟိုညှိရမှာပေါ့နော်ဝန်ကြီးနယ်စီရန်နိုင်ငံဝန်ထမ်းများကောင်စီကိုပညာရေးစီရန်နိုင်ငံဝန်ထမ်းများအစုအဖွဲ့ကျန်းမာရေးစီရန်နိုင်ငံဝန်ထမ်းများအစုအဖွဲ့နဲ့တခြားဌာနများမှာစီရန်နိုင်ငံဝန်ထမ်းများအစုအဖွဲ့ဆိုပြီးအစုအဖွဲ့၃ဖွဲ့နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်ဒီကောင်စီဖွဲ့စည်းရတဲ့ရည်ရွယ်ချက်မှာစီရီယန်နိုင်ငံဝန်ထမ်းတွေပုံမကျေပြန့်စွာပူးပေါင်းပါဝင်လာနိုင်စေဖို့မွန်ပြည်နယ်အတွင်းရှိစီရီယန်တွေနန်းစီရီယန်တွေအလင်းဝင်လာတဲ့နန်းစီရီယန်တွေဂျာကာလာဝန်ထမ်းရန်တွေရနဲ့တခြားလိုအပ်တဲ့မူဝါဒတွေပေါ်ထွက်လာစေဖို့နဲ့စွမ်းဆောင်ရည်ပြေဝတဲ့ဝန်ထမ်းရန်တွေတည်းပေါ်ထွန်းလာစေဖို့ဖြစ်တယ်လို့ထုတ်ပြန်ချက်အရသိရပါတယ်။လက်ရှိထုတ်ပြန်ထားတဲ့ရည်ရွယ်ချက်တွေကိုတော့ဘုံရီမန်းချက်တူညီတဲ့တော်လိုင်းအင်အားစုတွေနဲ့လက်တွဲကအကောင့်တွေပေါ်ဆောင်ရွက်နိုင်ဖို့အတွက်ကြိုးပမ်းသွားမယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်။ပညာရေးစီဒီအန်ဝန်ထမ်းဆရာမတူကလည်းစီဒီအန်နိုင်ငံဝန်ထမ်းများကောင်စီဖွဲ့စည်းလိုက်တဲ့အတွက်စီဒီအန်တွေစီစီယုံနဲ့လှုံ့ဆော်နိုင်မှာဖြစ်တာကြောင့်ကြိုးဆိုတယ်လို့ပြောပါတယ်။ဒီမှာတော့တော့ကြိုးဆိုပါတယ်ဗျာ။တော့ဒီလိုစီဒီအန်နဲ့စီဒီအန်တွေကိုအရေးကြီးတာတွေဆောင်ရွက်ဖို့ဥပဒေပြင်ဖို့ဒီမှာလည်းကျွန်တော်တို့ကပါဝင်ရမယ်ပေါ့။နော်။ဒါနဲ့အူးဆောင်တဲ့လူပေါ်လည်းမတူရမှာနော်။ဒီလိုဒီလိုစီစီကိုစီစီရမယ်။အားလုံးကပါကြမယ်ဆိုတော့ဒီဖွဲ့စည်းမှာကျွန်တော်တို့လည်းလက်ကမ်းကြိုးဆိုရပေါ့နော်။ရနကတော့ကောင်းပါတော့เนาะကျမတို့ဘယ်လိုကြောင်လုံးပြည်နယ်ရင်းနှီးဆိုလို့ရှိရင်ဒီလိုမျိုးဖက်စီရတော့ချစ်တင်မှာပေါ့เนาะအားလုံးစီရင်ကောင်းဆက်ဆိုတာကတော့ဒီအားလုံးစီရင်ဘူးပေါ့เนาะပုံဖြတ်ချက်ရှိတယ်ပဲအားလုံးပုံဖြတ်ချက်ဆိုတော့ဆန္ဒခံပြီးကုန်ကြမှာပေါ့အဲ့လိုမျိုးဆိုတော့ကျမတို့ပြတာကောင်းတယ်လို့ယူဆပါပေါ့เนาะတဖက်မှာတော့ CDN ဝန်ထမ်းတွေကိုအာဏာသိမ်းကာလအတွင်းစစ်ကောင်စီကနီလန်းမျိုးစုံတုံးပြီးလုပ်ငန်းခွင်ပြန်ဝင်ဖို့ဖိအားပေးတာဖမ်းဆီးစစ်ဆေးတာပြည်ပထွက်ခွာခွင့်ကန့်သတ်တာနေလိုင်းငန်းတွေကနေနှင်ချခံရတာမတရားဖမ်းဆီးထောင်ချတာတွေလည်းရှိနေတာပါစစ်ကောင်စီရဲ့ဖိနှိပ်မှုတွေနဲ့တူမိသားစုစားဝတ်နေရေးပြဿနာတွေကြောင့် CDN ဝန်ထမ်းတချို့လုပ်ငန်းခွင်ပြန်ဝင်တာတွေရှိခဲ့ပေမဲ့အများစုကတော့အာဏာဖီဆန်ရေးလှုပ်ရှားမှုမှာဆက်လက်ပါဝင်ထားတာဖြစ်ပါတယ်မွန်ပြည်နယ်မှာတော့အာဏာသိမ်းကာလအတွင်းအကြမ်းမဖက်အာဏာဖီဆန်ရေးစီဒီအန်လှုပ်ရှားမှုမှာပါဝင်ထားတဲ့နိုင်ငံဝန်ထမ်းထောင်နဲ့ချီရှိနေပြီးအဲ့ဒီထဲမှာပညာရေးဝန်ထမ်းတွေအများဆုံးပါဝင်ထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အချက်အလက်တွေကအာဏာသိမ်း3နှစ်နီးပါးကာလအထိစီဒီအန်ပြုလုပ်ထားတဲ့နိုင်ငံဝန်ထမ်း3သိန်းကျော်ရှိနေသေးတယ်လို့ပြီးခဲ့တဲ့ဩဂုတ်လကထုတ်ပြန်ထားပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။